မင်္ဂလာပါရှင်စက်တင်ဘာလ18ရက်ဗုဒ္ဓဘူးနေ့ရက်တိမပွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးစွာတင်ဆက်ပေးမှာကတော့ဟူတီဒုံးကျည်တိုက်ခိုက်မှုကိုလက်ထုတ်ပြန်မယ်လို့အစ္စရေးကျောင်းဝါတဲ့သတင်းဖြစ်ပါတယ်။ဟူတီအဖွဲ့ကပစ်ခတ်လိုက်တဲ့ဒုံးကျည်တစ်စင်းအစ္စရေးနိုင်ငံအလဲပိုင်းသို့ကျရောက်ခဲ့ပြီးနောက်ရီမန်နိုင်ငံမှဟူတီများအနေဖြင့်ကြီးမားစွာပေးဆက်ရမှာဖြစ်ကြောင်းအစ္စရေးဝန်ကြီးချုပ်ဘက်ချမန်နတန်ယာဟုကပြောကြားကြောင်းသိရပါတယ်။အဆိုပါဒုံးကျည်ဟာတနင်္ဂနွေနေ့နနက်ပိုင်းကလူနေထိုင်မှုမရှိသောနေရာသို့ကျောက်ခဲ့တော့လေအစ္စရေးလေပိုင်းနဲ့ထဲသို့မဝင်ရောက်မီလေကြောင်းကာကွယ်ရေးစနစ်များကဒုံးကျည်ကိုမဖျက်ဆီးနိုင်ခဲ့သည်ကိုအဆိုပါဖြစ်ရမှပြသနေကြောင်းအစ္စရေးစစ်ဘက်ကပြောကြားပါရယ်ဒုံးကျည်ကအစ္စရေးနိုင်ငံအတွင်းမှအထိမိသို့ဝင်ရောက်နိုင်ခဲ့တာကိုစုံစမ်းစစ်ဆေးသွားမှဖြစ်ကြောင်းလည်းစစ်တပ်ကပြောပါရယ်ဟူတီအဖွဲ့ကပစ်ခတ်လိုက်တဲ့ဒုံးကျည်တစ်စင်းအစ္စရေးနိုင်ငံအလဲပိုင်းထိရောက်ရှိလာခဲ့သည်မှာပထမအကြိမ်ဖြစ်ကာ၎င်းနေရာဟာရေမြေနိုင်ငံမှကီလိုမီတာ 2000 မိုင်အားဖြင့် 1140 မိုင်ကွာဝေးကြောင်းသိရှိရပါသည်။ဟူတီတို့ကအတန်ထက်မြန်တဲ့ပိတ်ထိန်ဒုံးကျည်တစ်တမျိုးဖြင့်တိကျစစ်ဆင်ရေးလှုပ်ဆောင်ခဲ့ကြောင်းနဲ့၎င်းဒုံးကျည်က17မိနစ်ခွဲအတွင်း 1268 မိုင်ခရီးနှင်ခဲ့ပြီးဇီယွန်ဝါရီများကြားတွင်ထိတ်လန့်တုံ့လုံမှုများဖြစ်ပေါ်စေခဲ့ကြောင်းဟူတီစစ်ဘက်ပြောခွင့်ရပုဂ္ဂိုလ်ယာယာဆာရီယာကပြောကြားခဲ့ကြောင်းသိရှိရပါသည်ရှင်။ဆလတ်တင်ဆက်မဲ့တဲ့ငါတော့မြောက်ကိုရီးယားဖွဲ့စည်းပုံအခြေခံဥပဒေလာမယ့်လအတွင်းပြင်ဆင်တော့မယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။မြောက်ကိုရီးယားဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မဲ့ပါလီမန်အစည်းအဝေးကိုလာမယ့်အောက်တိုဘာလ9ရက်မှာကျင်းပမယ်လို့မြောက်ကိုရီးယားကထုတ်ပြန်ပါတယ်။အစည်းအဝေးကိုအောက်တိုဘာလ9ရက်မှာကျင်းပတော့မှာဖြစ်ပြီးဒေသဆိုင်ရာကိုယ်စားလှယ်တွေတက်ရောက်ကြမှာဖြစ်ကောင်းဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအပါအဝင်အခြားနိုင်ငံတွေနဲ့ကုန်သွယ်ရေးကိစ္စတွေပါဆွေးနွေးသွားဖို့ရှိနေတယ်လို့သတင်းများကဖော်ပြပါတယ်။ကင်ဂျုံအန်ဟာနှစ်နိုင်ငံငြိမ်းချမ်းစွာပေါင်းစည်းရေးဆိုတဲ့အယူအဆနဲ့စာပိုက်တွေကိုဖွဲ့စည်းပုံအခြေခံဥပဒေထဲကနေဖယ်ရှားပြီးရေးကြောင်းအပါအဝင်နိုင်ငံအနေနဲ့မိတွေကိုအသိပြန်လဲသတ်မှတ်ဖို့ကိုလည်းညွှန်ကြားခဲ့တယ်လို့ဆိုကြောင်းသိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့သုတေသနဂျိုရူတစ်လွှတ်တင်လိုက်ကြောင်းအီရန်ပြောကြားတဲ့သတင်းဖြစ်ပါတယ်အနောက်တိုင်းရဲ့ဝေဖန်မှုများကြာရှည်စွာရှိနေတဲ့အီရန်အာကာသအစီအစဉ်နောက်ဆုံးဖြစ်ပေါ်တိုးတက်မှုတွင်သုတေသနဂျူရူတစင်းကိုအာကာသရဲသို့လွှတ်တင်လိုက်ကြောင်းအီရန်ကစနေနေ့မှာပြောကြားခဲ့ပါတယ်ချန်ရန်တစ်သုတေသနဂျူရူအားအောင်မြင်စွာလွှတ်တင်လိုက်ခါဂိုင်းတရာဒုံးမြန်ကဂျိုပတ်လန်ကြောင့်အတွင်သို့ပို့ပေးခဲ့ကြောင်းနိုင်ငံပိုင်ရုပ်သံကပြောကြားခဲ့ပါတယ်၎င်းဂျူရူဟာ60ကီလိုဂရမ်လေးပြီးတော့ဂျိုပလန်တွင်လှုပ်ရှားသွားလာနိုင်ရည်နီးပညာအတွက်ဆော့ဝဲများနဲ့ဟတ်ဝဲများကိုစမ်းသပ်ရန်ဒီဇိုင်းဖော်ထားကြောင်းရုပ်သံသတင်းကဆက်လက်ဖော်ပြထားပါသည်။၎င်းဂျူရူကိုကာကွယ်ရေးဝန်ကြီးဌာနနှင့်ချိတ်ဆက်ထားတဲ့အီရန်အီလက်ထရောနစ်စက်မှုလုပ်ငန်းကဒီဇိုင်းဖော်ကထုတ်လုပ်ခဲ့ကြောင်းလည်းသတင်းများကဖော်ပြထားပါသည်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့မြောက်ကိုရီးယားနိုင်ငံသားရေးဝန်ကြီးရုရှားသို့တွားရောက်တဲ့သတင်းဖြစ်ပါသည်။မြောက်ကိုရီးယားနိုင်ငံသားရေးဝန်ကြီးချိုးဆွန်ဟွီဟောင်းစိန့်ပီတာစဘတ်မြို့တွင်ပြုလုပ်မဲ့ယူရိုစီရန်အမျိုးသမီးဖိုရမ်နှင့် BRICS အမျိုးသမီးဖိုရမ်ကိုတက်ရောက်ရန်အတွက်ရုရှားနိုင်ငံသို့လေကြောင်းခရီးဖြင့်ထွက်ခွာသွားရလို့မြောက်ကိုရီးယားရှိရုရှားတန်ယုံကတနင်္လာနေ့စက်တင်ဘာလ16ရက်တွင်ပြောဆိုခဲ့ပါသည်ရုရှားတန်အမတ်ကြီးအလက်ဇန်နာအိုင်ဗန်နိုဗစ်မက်ဆီကိုရာကမြောက်ကိုရီးယားနိုင်ငံသားအဝင်ကြီးချိုးဆွန်ဟွီကိုပြုံရန်ပြည်ပဆိုင်ရာလေဆိပ်သို့ပို့ဆောင်လို့ဆက်ခဲ့တယ်လို့တန်ယုံက၎င်းရဲ့ဖုန်ခွဲချက်ကိလူမှုကွန်ရက်တွင်ဤသာဖော်ပြခဲ့ပါသည်စက်တင်ဘာလ18ရက်မှ24ရက်အထိကျပါမယ်ဖိုရမ်တွင်ဝင်ကြီးဟာမိန့်ခွန်းပြောရန်နဲ့ဆွေးနွေးရန်စီစဉ်ထားတယ်လို့တန်ယုံကပြောကြားထားကြောင်းသတင်းများကဖော်ပြထားပါတယ်ရှင်နောက်ဆုံးတင်ဆက်ပေးမှာကတော့ချက်သမရနိုင်ငံတွင်အဆိုအဝါဆုံးရည်ကြီးမှုနှင့်ကြုံတွေ့တဲ့သတင်းဖြစ်ပါတယ်ချက်သမရနိုင်ငံမှာရေပေးသင့်ဒေတာတွေမှာတောင်တင်ပိတ်မိနေတဲ့ပြည်သူတွေကိုရဟတ်ရင်တွေနဲ့ကယ်ဆယ်ကနေရာရွှေ့ပေးခဲ့ရကြောင်းသိရပါတယ်တနင်္ဂနွေနေ့ကနိုင်ငံရဲ့နေရာဒေသအများအပြားမှာရေကြီးရေလျှံမှုတွေကြကြပြန့်ပြန့်ဖြစ်ပေါ်ခဲ့ပြီးရဲတပ်ဖွဲ့နဲ့စစ်တပ်တို့ကလေကြောင်းကနေကဲထုတ်မဲ့မစ်ရှင်တွေကိုဆောင်ရွက်ခဲ့ကြပါတယ်။မြစ်တွေရေလျှံခဲ့လို့ပြည်သူထောင်ပေါင်းများစွာဟာဘေးလွတ်ရာကိုရွှေ့ပြောင်းနေကြရပြီးအချို့ဒေသတွေမှာရေကြီးမှုကိုအဆိုးအဆုံးရင်ဆိုင်နေရတာတွေရှိနေပါတယ်။ Vesnova ဒေသမှာမိသက်သမားတွေကလဲကျမဲ့အန္တရာယ်ရှိတဲ့သစ်ပင်တွေကိုခုတ်တင်ရှင်းလင်းမှုတွေလုပ်ခဲ့ကြပါတယ်။တနင်္ဂနွေနေ့မနက်ခင်းအထိလူပေါင်း 1,900 ကျော်လောက်ကိုနေရာရွှေ့ပြောင်းပေးထားကြောင်းလည်းချက်သမရနိုင်ငံမိသက်တပ်ဖွဲ့ကထုတ်ပြန်ထားပါသည်။ဒေသတွင်းမှာမိုးသည်ထန်စွာပုံမှုရသွမ်းမယ်လို့ခန့်မှန်းရပြီး30နှစ်30အတွင်းအဆိုးဆုံးရေကြီးမှုနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့လည်းသိရှိရပါသေးရှင်။